မင်္ဂလာညချမ်းပါ2024ခုနှစ်စက်တဘာလ17ရက်နေ့ရေဒီယို NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်။နိုင်ငံတကာယင်းနှီးမြှုပ်နှံမှုများကိုစစ်စင်ရေးနယ်မြေတွေမှာမထိခိုက်အောင်မြို့သားညီညွတ်ရေးအစိုးရအနေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကိုလမ်းညွှန်မှာကြားထားတယ်လို့ဆိုတဲ့သတင်းကိုဦးစွာတင်ပြပေးပါမယ်။နိုင်ငံတကာယင်းနှီးမြှုပ်နှံမှုများကိုစစ်စင်ရေးနယ်မြေတွေမှာမထိခိုက်အောင်မြို့သားညီညွတ်ရေးအစိုးရအနေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကိုလမ်းညွှန်မှာကြားထားတယ်လို့ကာကွယ်ဝန်ကြီးဌာနမှဒုတိယအတွင်းဝင်ဦးမမောင်ဆွေကပြောပါရယ်စက်တင်ဘာ17ရက်ကာကွယ်ဝန်ကြီးဌာနမှဒုတိယအတွင်းဝင်ဦးမမောင်ဆွေကရေဒီယို NUG ကိုဖြေကြားထားပါရယ်လူဦးတော်လိုင်းအောင်ပွဲတွေအများကြီးရရှိလာတဲ့အတူနိုင်ငံတကာယင်းနှီးမြှုပ်နှံသူတွေရဲ့ယင်းနှီးမြှုပ်နှံထားတဲ့နယ်မြေတွေကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်ဓမ္မဟမိတ်တော်လိုင်းအင်အားစုတွေကစုံမိုးထားနိုင်လာပြီးသိမ်းပိုက်ထားနိုင်လာပြီးဖြစ်ပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့စစ်စင်ရေးလှုပ်ရှားမှုတွေပြုလုပ်တဲ့အခါမှာနိုင်ငံတကာယင်းနှီးမြှုပ်နှံမှုတွေကိုမထိခိုက်ဖို့ကာကွယ်ဆောင်ရှောက်ဖို့အတွက်ကိုပြည်သူ့ကာကွယ်ရေးတပ်မတော်သားတွေကိုလမ်းညွှန်မှာကြားထားပြီးဖြစ်သလိုပြည်သူ့ကာကွယ်ရေးတပ်မတော်သားတွေကလည်းကာကွယ်ဆောင်ရှောက်မှုလုပ်ငန်းစဉ်တွေကိုလုပ်ကိုင်ဆောင်ရွက်ပေးနေတာရှိပါတယ်။တစ်ဖက်မှာလည်းနိုင်ငံတကာယင်းနှီးမြှုပ်နှံသူတွေအနေနဲ့ကသူတို့ရဲ့အကျိုးစီးပွားကိုအမှန်တကယ်ကာကွယ်ဆောင်ရှောက်ပေးနိုင်တာကအကြမ်းဖက်စစ်ကောင်စီမဟုတ်ဘဲနဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့မဟာမိတ်တော်လိုင်းအင်အားစုတွေသာဖြစ်တယ်ဆိုတဲ့တကယ်ပဂတိအမှန်တရားကိုနားလည်သဘောပေါက်လက်ခံပြီးတော့မြို့သားညီညွတ်ရေးအစိုးရရဲ့မဟာမိတ်တော်လိုင်းအင်အားစုတွေနဲ့ပူးပေါင်းဆောင်ရွက်ဖို့လိုတယ်ဆိုတာကိုလည်းဖြည့်ဆွတ်ပြီးတော့ပြောချင်ပါတယ်လက်ရှိမှာပြည်သူ့ကာကွယ်တပ်များစိုးမိုးသိမ်းပိုက်ထားတဲ့နေမြေတွေမှာနိုင်ငံတကာယင်းနှီးမြှုပ်နှံမှုလုပ်ငန်းများတည်ရှိလျက်ရှိနေပါတယ်ရှင်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ရှိမြန်မာဒုက္ခသည်များကြားလူသားချင်းစာနာထောက်ထားမှုဆိုင်ရာအကျင့်တွေများနဲ့စိတ်ကျမ်းမာရေးကိုရင်ဆိုင်ဖြည့်ရှင်မဟာဗျူဟာများနားလေသဘောပေါက်ခြင်းဆွေးနွေးပွဲတို့ NUG ကိုယ်စားလှယ်တက်ရောက်တဲ့တရင်ကိုလည်းတင်ပြပေးပါမယ်။စက်တင်ဘာလ17ရက်ဩစတြေးလျနိုင်ငံ ANU မြန်မာ Research Center မှာကျင်းပတဲ့အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ရှိမြန်မာဒုက္ခသည်များကြားလူသားချင်းစာနာထောက်ထားမှုဆိုင်ရာအကျင့်တွေများနဲ့စိတ်ကျမ်းမာရေးကိုရင်ဆိုင်ဖြည့်ရှင်မဟာဗျူဟာများနားလေသဘောပေါက်ခြင်းဆွေးနွေးပွဲတို့ NUG ကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေတက်ရောက်ခဲ့ပါတယ်။ ANU မြန်မာသုတေသနစင်တာမှာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ရှိမြန်မာဒုက္ခသည်များကြားလူသားချင်းစာနာထောက်ထားမှုဆိုင်ရာကြက်တဲများနဲ့စိတ်ကျမ်းမာရေးကိုရင်ဆိုင်ဖြည့်ရှင်ရဲ့မဟာဗျူဟာများနားလည်သဘောပေါက်ခြင်းကောင်းစဉ်နဲ့ဆွေးနွေးပွဲကိုတက်ရောက်ခဲ့တယ်လို့ဆိုပါတယ်။တင်ပြဆွေးနွေးသူအနေနဲ့ဒေါက်တာထူရဆွန်ခိုင်ကပါဝင်တင်ပြဆွေးနွေးခဲ့ပါတယ်ရှင်။ဓမ္မဆေအုပ်စုဟာဩဂုတ်လအတွင်းမှာတရားလွှတ်လို့တက်ပြတဲ့အမှုပေါင်း113မှုပါဝင်လူခွေရေးချိုးဖောက်မှု294မှုရှိခဲ့တယ်ဆိုတဲ့အကြောင်းအရာကိုလည်းတင်ပြပေးပါမယ်။2024ခုနှစ်ဩဂုတ်လအတွင်းဇမတ်စီအုပ်စု၏လူခွေရေးချိုးဖောက်ခံရမှုများကိုဖော်ပြရာတရားလက်လွတ်တက်ပြတ်တဲ့အမှုပေါင်း113မှုပါဝင်လူခွေရေးချိုးဖောက်မှု294မှုရှိခဲ့တယ်လို့ဒုဝန်ကြီးခွန်ဗဟန်းထံကပြောပါရယ်ဇမတ်စီအုပ်စုဟာဩဂုတ်လအတွင်းမှာကျူးလွန်မှု620မှုရှိပြီးတော့အိတ်ထဲမှာမှတရားလက်လွတ်တက်ပြတ်တဲ့အမှုပေါင်း113မှုတွေ့ရှိခဲ့ပါရယ်ငြိမ်းနဲ့ကိုပိုင်ပစ္စည်းများကိုဖျက်ဆီးခဲ့တဲ့အမှုပေါင်း69မှုခြားချိုးဖောက်မှု114မှုပါဝင်စုစုပေါင်းလူခွေရေးချိုးဖောက်မှု294မှုရှိခဲ့တယ်လို့ဆိုပါတယ်။မြန်မာနိုင်ငံတဝမ်းမှာဂျမတ်စီအုပ်စုရဲ့လူခွေရေးချိုးဖောက်မှုတွေနေစဉ်ဖြစ်ပွားနေပြီးမြို့သားညီညွတ်ရေးအစိုးရလူခွေရေးဆိုင်ဝန်ကြီးဌာနအနေနဲ့စူပါချက်လက်တွေကိုတိကျသိကြတဲ့သတင်းရင်းမြစ်တွေကတစ်ဆင့်ကောက်ယူမှတ်တမ်းတင်လျက်ရှိပါတယ်ရှင်။မတရားအာဏာလုမှုဖြစ်စဉ်နဲ့ဆက်စပ်ပြီးဖမ်းဆီးခံခဲ့ရသူ2000ကျော်ရှိခဲ့ပြီး2000ကျော်မှဖမ်းဆီးခံထားရဆဲဖြစ်တဲ့ဆိုတဲ့သတင်းကိုလည်းတင်ပြပေးပါအောင်မယ်။မတရားအာဏာလုမှုဖြစ်စဉ်နဲ့ဆက်စပ်ပြီးဖမ်းဆီးခံခဲ့ရသူစုစုပေါင်း 28,348 ဦးရှိပြီးအဲ့ဒီထဲမှာ 2,863 ဦးမှာထိမ့်သိမ်းခံရဆဲဖြစ်ကထိမ့်သိမ်းခံရသူများအနက်မှာ 9,384 ဦးမှာထောင်ဒဏ်ချမှတ်ခံထားရတယ်လို့ AAPP ကဖော်ပြပါတယ်။ဒါ့အပြင်ဂျမတ်စိုးစုနဲ့၎င်း၏လက်ပါစီများကြောင့်လူတော်လေးကာလာတွင်းသေဆုံးခဲ့ရသည့်ဒီမိုကရေစီရဲ့လှုပ်ရှားသူများနဲ့ပြည်သူစုစုပေါင်းမှာ 9,649 ဦးရှိခဲ့ပြီးဖြစ်ပါတယ်။အကြမ်းဖက်စီအုပ်စုဟာနေမြွများနဲ့မြို့ကြီးတွေမှာရဲသားများကိုဗရန်မပါပဲအတင်းအဓမ္မဖမ်းဆီးမှုတို့ရှိခဲ့ပြီးချို့ကိုဖမ်းဆီးချုံနောင်ထားစဉ်တပ်ဖြတ်ခဲ့ပါတယ်ရှင်။အာဏာသိမ်းထားတဲ့၃နှစ်ကျော်တွင်စစ်တပ်ကနေအိမ်တသိန်းကျော်ကိုမိရှုဖျက်ဆီးတဲ့တဲ့င်းကိုလည်းတင်ပြပေးပါမယ်။ဂျမစစ်တပ်ဟာအာဏာသိမ်းထားတဲ့၃နှစ်ကျော်ကာလအတွင်းရဲသားပြည်သူတွေရဲ့နေအိမ်တသိန်းကျော်မိရှုဖျက်ဆီးခဲ့တယ်လို့ Data for Myanmar ကစက်တင်ဘာ10ရက်နေ့မှာထုတ်ပြန်ထားပါတယ်။အခု2024ခုနှစ်ထဲမှာစစ်ကောင်စီရဲ့မီးရှို့ဖျက်ဆီးမှုတွေကြောင့်နေအိမ်2,000ကျော်ဆုံးရှုံးခဲ့ပြီးအိမ်ခြေ1,000ကနေ9,000ကျော်ပျက်စီးဆုံးရှုံးခဲ့ရတဲ့မြို့နယ်တွေဟာကောလင်၊ကလေး၊ဘူးဒီတောင်၊မြင်းကျန်နဲ့မုံရွာမြို့နယ်တို့ဖြစ်တယ်လို့ဆိုပါရယ်။ဒါအပြင်ခုနှစ်ဇူလိုင်လအတွင်း
စကိုင်းတိုင်းမန္တလေးတိုင်းကယင်ပြည်ပဲခူးတိုင်းအနောက်ဘက်ခြမ်းတနင်္သာရီရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာလည်းရက်သားနေအိမ်ပေါင်း1188လုံးမီးရှို့ဖျက်ဆီးခံခဲ့ရတယ်လို့အသိပေးထားပါတယ်ဖေဖော်ဝါရီလနဲ့မတ်လအတွင်းကကောလင်းမြို့ပေါ်ရက်ကွက်တွင်လည်းမြို့အနီးကရွာပေါင်း40နီးပါးကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေမီးရှို့ဖျက်ဆီးခဲ့ရကြအနည်းဆုံးနေအိမ် 9200 ခန့်ပျက်စီးဆုံးရှုံးနိုင်တယ်လို့ဒေတာဖော်မြန်မာကခန့်မှန်းထားပါတယ်ဆီယနာသိန်းကာလ၃နှစ်ကျော်အတွင်းစစ်ကောင်စီနဲ့တော်လင်းအင်အားစုတွေကြားစီးရီးပြင်းထန်လာခဲ့ရမှာလက်နက်ကိုင်ခုခံတော်လင်းစစ်အားကောင်းတဲ့နေမျိုးတွေကိုစစ်ကောင်စီနဲ့လက်အောက်ခံဖွဲ့စည်းတွေကရပ်သားရိနေထိုင်ရာအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာလည်းဖြစ်ပါတယ်စစ်ကောင်စီစစ်ကြောင်းတွေဟာမြို့သိမ်းတိုက်ပွဲဆင်နွှဲတဲ့မြို့ရွာဒေသတွေနဲ့တော်လင်းအင်အားစုတွေကိုထောက်ခံတဲ့ခြေရွာတွေကိုမီးရှို့ဖျက်ဆီးခဲ့တာတွေပါဝင်လက်နက်ကြီး၄ကြောင်းနဲ့စစ်သင်္ဘောတွေကပစ်ခတ်တာတွေကြောင့်ရပ်သားနေအိမ်တွေမီးလောင်ပျက်စီးခဲ့ရတာလို့လည်းဆက်လက်သိပေးထားပါတယ်စစ်ကောင်စီနဲ့လက်အောက်ခံဖွဲ့စည်းတွေရဲ့မိရှုဖျက်ဆီးမှုတွေကြောင့်2021ခုနှစ်မှာရသားနေအိမ်1111လုံး2022ခုနှစ်မှာ46156လုံး2023ခုနှစ်မှာ31484လုံးနဲ့2024ခုနှစ်ဇူလိုင်လကုန်ထိ11012လုံးပျက်စီးဆုံးရှုံးခဲ့တယ်လို့ Data Form မြန်မာမှတ်တမ်းတွေအရသိရပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်နဲ့ကိုခန့်တို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။